အားလုံးပဲမင်္ဂလာပါခင်ဗျာမိမိမဲ့ထားတဲ့အမိကောင်းမကောင်းကိုလူတိုင်းသိချင်နေကြပါလိမ့်မယ်ဒီကနေ့မှာတော့လွယ်ကူရှင်းလင်းမှန်ကန်တဲ့တွက်နည်းလေးကိုရှင်းလင်းတင်ပြပေးပါမယ်နံပါတ်၁ချက်မိမိအမိကင်္ဂရန်အားလုံးကိုပေါင်းပါနံပါတ်၃ချက်ပေါင်းပြီးရရှိတဲ့အဖြေကိုကိုယ်နဲ့စားပြီးအကျွင်းကိုကြည့်ပါဥမာအဖြစ်ငါတက်ပြားဆိုတဲ့နာမည်ကိုတွက်ကြည့်မယ်ဆိုရင် အမီအားလုံးပေါင်းမယ်ဆိုရင်နှစ်အပေါင်းခုနှစ်အပေါင်း၅ညီမချင်း၁၄ရပါတယ်အဲ့ဒီ၁၄ကိုခုနှစ်နဲ့ထပ်ပေါင်းမယ်ဆိုရင်၁၄အပေါင်းခုညီမချင်း၂၁ရပါတယ်၂၁ကိုကိုယ်နဲ့ထပ်စားမယ်ဆိုရင်တော့၃ကျွင်း၃ကိန်းဖြစ်ပါတယ်အကျွင်းအဟောတွေကတော့၁ကျွင်း၃စင်းရဲ့ကိန်းမိမိကြိုးစားသလောက်မကန်စားရသူ၂ကျွင်း၃သေးကိန်းငွေ၃ချမ်းသူအမြဲငွေပြတ်နေတတ်ပြီး အမှန်တကယ်အသုံးလူချိန်တွင်လည်းရရှိတတ်သူ၃ကျွင်းတကူကိန်း၄ကျွင်းမင်းကိန်းဩဇာရှိသူထက်မြတ်သူ၅ကျွင်းမိဖုရားကိန်းကြီးမြတ်သူပန့်ဖို့မှုဖြစ်အောင်မြင်သူ၆ကျွင်းဘလူကိန်းကြံတန်းသူဘဝတက်ကြမြန်သူ၇ကျွင်းအမတ်ကိန်းမြတ်တာသူပေါင်းသင်းများအားကြံကြံကောင်းများပေးတတ်သူ၈ကျွင်းပုံနာကိန်းအတ္တကြီးသူတကူကောင်းဆန့်သူ မိမိကောင်းကျိုးအတွက်မိသူကိုမှမငဲကွက်သူ၃ညကျွင်းရဟန်းကိန်းအကောင်းဆုံးပုဂ္ဂိုလ်ဒါကတော့လွယ်ကူရှင်းလင်းတဲ့မိမိရဲ့အမိကောင်းမကောင်းတွက်ချက်တဲ့နည်းလေးပဲဖြစ်ပါတယ်မိတ်ဆွေများလည်းဒီနည်းလမ်းလေးနဲ့မိမိရဲ့နာမည်ကိုတွက်ချက်ပြီးအဆိုးအကောင်းကိုသိရှိနိုင်ကြပါစေ